ောင်ကူ data pack တွေရနိုင်ပါပြီ။ပိုကောင်းပိုတန်ပြီးရွေးချယ်စရာအများကြီးနဲ့ပောင်ကူ data တွေကိုအနည်းဆုံး999ကျပ်ကစပြီးဝယ်နိုင်နေတော့ကန့်သတ်ချက်မရှိသုံးနိုင်တဲ့အပြင်နောက်လာအထိတည်သွားလို့ရလို့မသုံးပြတဲ့ data တွေမဆုံးရှုံးတော့ဘူးပေါ့။အခုပဲ *140# ကိုခေါ်ဆိုပါ။ဖုန်းဝင်ဖြစ်လိုက်တာနဲ့ Facebook, Viber, Bitto, Urido အချင်းချင်းဖုန်းခေါ်ဆိုခြင်းတို့လည်းအခမဲ့သုံးလို့ရတယ်ဆိုတာမမေ့နဲ့နော်။*550# ကိုခေါ်ဆိုပြီးစီးရင်သွင်းလိုက်ပါ။We will do our best to achieve our mission and to contribute to Myanmar's agriculture. မြန်မာနိုင်ငံရဲ့လေယာဉ်လုပ်ငန်းတိုးတက်ရေးမှာကုမ္ပဏီအစ်စ်တစ်ခုဟာဒရောင်းတနေရာကနေပါတော့မှာပါ။ရန်မာမြန်မာဟာမြန်မာနိုင်ငံမှာလေယာဉ်သုံးပစ္စည်းတွေကိုအရေးကြစနစ်နဲ့ရောင်းချပေးမဲ့ကုမ္ပဏီအစ်စ်တစ်ခုဖြစ်ပါတယ်။လက်ရှိမှာတော့စပားရိတ်ဆက်တွေကိုအဓိကထားရောင်းချနေတာဖြစ်ပြီးဂျပန်ထုတ်ဆက်ပစ္စည်းတွေကိုလည်းတင်သွင်းလာဖို့ရှိနေပါတယ်။ဆက်ပစ္စည်းအသုံးပြုမှုတွေကိုအစိုးရကိုမိတ်ဆက်ပေးသွားဖို့ရှိနေတဲ့ရန်မာမြန်မာဟာလောလောဆယ်တော့မြန်မာနိုင်ငံမှာထုတ်လုပ်မှုကိုဆောင်ရွက်အောင်မှာမဟုတ်ပါဘူး။ We need to introduce our products to the government, especially the အရင်ဆုံးဆက်ပစ္စည်းတွေရဲ့အသုံးပြုမှုပုံစံတွေကိုအစိုးရနဲ့မိတ်ဆက်ပေးသွားမှာပါ။အခုလက်ရှိတော့မြန်မာနိုင်ငံမှာထုတ်လုပ်မှုအဆင့်မရှိသေးပေမဲ့နောက်ပိုင်းမှာတော့တတ်နိုင်သမျှတိုးမြင့်သွားအောင်မှာပါ။ရန်မာမြန်မာဟာဂျပန်အခြေစိုက်ကုမ္ပဏီဖြစ်ပြီး1912ဒီဇယ်အင်ဂျင်ဆက်တွေကိုထုတ်လုပ်ရောင်းချနေတာဖြစ်ပါတယ်။ရန်မာမြန်မာဟာနိုင်ငံတကာကူတန်းရောင်းဝယ်ရေးကုမ္ပဏီမစ်ဆုနဲ့40ရာခိုင်နှုန်းအထိအကျိုးတူပူးပေါင်းဆောင်ရွက်သွားမှာဖြစ်တဲ့အကြောင်းပြောဆိုခဲ့ပါတယ်။မြန်မာနိုင်ငံစံစဘာအသင်းချုပ်ရဲ့ဗဟိုအလုံးမှုဆောင်ဦးတောင်ဝင်းကတော့တောင်သူလယ်သမားတွေအတွက်အာရုံစိုက်ပြဖို့လိုတယ်လို့ပြောလာပါတယ်။ဂျပန်နိုင်ငံရဲ့အတွုံးလုံးချိုတာစွာနဲ့ကျွန်တော်တို့နိုင်ငံရောဒီအရေးကြစနစ်ဒီရောင်းပေးမယ်ဆိုတာကိုလည်းအခုပွဲမှာကြီးညာသွားတာရှိတယ်။15ဘီလီယံလောက်ကိုကျွန်တော်တို့ယာထားတယ်ဆိုတာကိုလည်းကြားသိရတယ်ပေါ့နော်။မြန်မာနိုင်ငံအတွက်ကဒီဆက်မှုလေယာဖွံ့ဖြိုးဖို့ဆိုရင်တော့ဒီလယ်သမားတွေကိုဝိုင်းဝန်းပံ့ပိုးဖို့ကအင်တန်အရေးကြီးနေပါပြီ။နိုင်ငံတော်ဝန်ကြီးဌာနကလည်းဒါကိုဆောင်ရွက်နေသလိုကျွန်တော်တို့ဘေးပုဂ္ဂလိကတွေကွန်မြူနတီကလည်းဒါအာရုံစိုက်ပြီးကျွန်တော်လုပ်ဖို့အချိန်ရောက်ပြီပေါ့နော်။ဆက်မှုလေယာဦးစီးဌာနအနေနဲ့နိုင်ငံတော်ငွေကိုအသုံးပြုပြီးအရေးကြစနစ်နဲ့ရောင်းချပေးသွားမယ့်အစီအစဉ်တွေရှိသလိုရန်မာမြန်မာကထုတ်တဲ့ပစ္စည်းတွေဟာလူသားနဲ့နွားရှားပါလာမှုတွေကိုအစားထိုးပေးနိုင်မဲ့အတွက်ကျူးစူတယ်လို့ဆိုလာသူကတော့ဥအောင်ဝင်းပါကျွန်တော်ဒီတောင်သူရဲ့သမားတွေကြုံတွေ့နေရသလိုရှင်လူသားရှားပါမှုခိုင်ကျွဲခိုင်နှွားတွေရှားပါမှုနောက်တကကျွန်တော်တို့ဒီယာတိဥရုဖောက်ပြန်မှုတွေကြောင့်ကျွန်တော်လေယာကဏ္ဍသလိုရှင်ဒီစက်ကရိယာပြောင်းလဲရမယ့်အခြေအနေရောက်ရှိနေပါပြီအဲ့ဒီအတွက်ဒီတောင်သူတွေဝယ်ယူရအတွက်အခုလိုနိုင်ငံတကာကနေပြီးတော့ဆက်မှုထွန်းကားတဲ့နိုင်ငံတွေကနေပြီးတော့လာရောက်ပြီးတော့ဒီနေရာသုံးစက်ကရိယာထုတ်လုပ်တက်ဆင်ပြီးတော့ပြန်ပြီးရောင်းချမယ်ဆိုတဲ့အတွက်ကျွန်တော်တို့အနေနဲ့ဒီကနေပြီးတော့เนาะတောင်သူလယ်သမားတွေဒီအနေနဲ့ရောကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့เนาะဒီလေယာဉ်စိုက်ပျိုးရေးနဲ့ဆက်ပြောင်းဝင်ဌာနအနေနဲ့ရောကြိုးစားပါတယ်